the electric field direction ဆိုတာကဥတီချက် electric field ဆိုတာကလျှပ်စစ်စက်ကွင်းရဲ့ဥတီချက်တခုကိုဖော်ပြနိုင်ပါတယ် at the point နေအဲ့နေရာမှာရှိလေတဲ့အဲ့နေရာမှာဖြစ်ပေါ်လာတဲ့အဲ့နေရာမှာရှိနေတဲ့လျှပ်စစ်စက်ကွင်းရဲ့ဥတီချက်ကိုရည်ညွှန်းဖော်ပြထားပါတယ်တဲ့ စက်ဆဲတခါပြပြပါမယ်။ Electric line of four လျှက်ဆစ်အားလန်ကြောင်းဆိုလာက is a pass လမ်းကြောင်းတစ်ခုပါ။ဆက်သက်ကဲတူတောလမ်းကြောင်း the tangent tangent ပါကထိအောင်ဆွဲရဲ draw at any point on it ၎င်းပေါ်မှာရှိတဲ့အမှတ်တွေကိုထိအောင်ဆွဲရဲ။ထိအောင်ဆွဲပြီးတော့ indicate ဖော်ပြထားတယ် the direction of the electric field လျှက်ဆစ်ရဲ့လျှက်ဆစ်သက်ကွင်းရဲ့ဦးတည်ချက်ကိုဖော်ပြနိုင်တယ် at that point အဲ့ဒီအမှတ်မှာရှိတာ။ဒါဆိုရင်အဲ့ဒီအမှတ်မှာရှိနေတဲ့လျှက်ဆစ်သက်ကွင်းရဲ့ဦးတည်ချက်ကိုဖော်ပြရဲ ဒါဆိုပြောချင်းတဲ့အထိပယ်ကလျှက်စစ်အလန်ချောင်းဆိုတာကလန်ချောင်းတမျိုးပဲဘလို့လန်ချောင်းမျိုးလဲ ထီအောင်ဆွဲထားတဲ့လမ်းကြောင်း။ဘာဒီကိုထီအောင်ဆွဲထားလဲ draw at any point on it ၎င်းပေါ်မှာရှိတဲ့အမှတ်တွေကိုထီအောင်ဆွဲထားတာ။ပြီးရင်ထီအောင်ဆွဲပြီးတော့ဘာလို့ကမလဲ။သူ့ရဲ့ဥတီချက်တည်းသိသူ့ရဲ့ဥတီချက်တည်းကိုဖော်ပြနိုင်တယ်မြင်ကြောင်း။အဲ့ဒီမြင်ကြောင်းကြီးကို electrical line of follow ခေါ်တယ်။အဲ့တော့လျှက်စစ်အာလန်ကြောင်းဆိုတာလမ်းကြောင်း။ဘာလို့အောင်ဘာလို့အောင်ဆွဲထားတာလဲ။လျှက်စစ်ဆက်ကွင်းကိုထီအောင်ဆွဲထားတဲ့လမ်းကြောင်း။ပြီးရင်အဲ့ဒီလျှက်စစ်ဆက်ကွင်းရဲ့ဥတီရာကိုဖော်ပြနိုင်တယ်ဒါပဲ။အဲ့ဒီလမ်းကြောင်းကြီးကို electrical line of follow ခေါ်တယ်။အဲ့တော့တောက်တမီပုံလေးနဲ့လေ့လာကြည့်ပါ။အဲ့တော့ပုံလေးနဲ့ပြီးရင်ဆရာတော် လိုက်ကြီးမယ်။ကဲအောက်ကသူ့ရဲ့နုကလိကြီးကြီးအောင်။ An electric line of four တိရစီအာလန်ဂျောင်းဆိုတာက is a line လမ်းကြောင်းတစ်ခုပါ။ Allow with a positive charge move တဲ့။အပေါင်းလျှက်စက်တဲ့ towards လမ်းကြောင်းလေ။ဟောဒါကတော့တော်တော်သတိလိုပိုရှင်းနိုင်တာပေါ့။လျှက်စက်အာလန်ဂျောင်းဆိုတာလမ်းကြောင်းတဲ့။ဘာမှသိပ် trade rule မစဉ်းစားနဲ့။ A positive charge move အပေါင်းလျှက်စက်တဲ့လေရွှေ့သွားတဲ့လမ်းကြောင်း။အဲ့တော့အပေါင်းလျှက်စက်ဘယ်လိုရွှေ့မလဲ။အဲ့ဒီရွှေ့တဲ့လမ်းကြောင်းကိုလျှက်စက်အာလန်ဂျောင်း၄လို့သတ်မှတ်ပါတယ်။ဒါဆိုရင် ရပါပြီเนาะကဲဒါဆိုလို four, four, ့ရှိရင်ဆက်ជីជីပါ and electric line of 4 in a electric feed and electric line of 4လျှပ်စစ်အားလန်ခြောင်း in a electric feed လျှပ်စစ်ဆက်ပွန်းထဲမှာရှိရက်လျှပ်စစ်အားလန်ခြောင်းက အာ continuous line ဆက်ပြီးတော့ဆွဲလို့ရတဲ့ line တွေပါဘယ်လိုဆက်ပြီးဆွဲထားတဲ့ line တွေလဲ whistar လကောင်းအောင်ဆပါတယ် frow and positive charge အပေါင်းလျှပ်စစ်ကနေဆပြီးတော့ an and အဆုံးသက်ပါတယ် on and negative charge အနှုတ်လျှပ်စစ်ကမှအဆုံးသက်ပါတယ်ဒါဆိုအပေါင်းလျှပ်စစ်ကနေဆပြီးတော့အနှုတ်လျှပ်စစ်မှအဆုံးသက်ပါတယ်ဒါဆိုရင်လျှပ်စစ်အားလန်ကြောင်းတွေဒီလျှပ်စစ်အားလန်ကြောင်းတွေ in at electric field လျှပ်စစ်စက်ကွင်းထဲမှာရှိတဲ့လျှပ်စစ်အားလန်ကြောင်းတွေက အကွန်ဒျူယလိုင်းသို့ဆက်ဆွဲလို့ရတဲ့မြင်းကြောင်းနေဘယ်လိုဆက်ဆွဲထားတာလဲစာဆဆွဲနိုင်တယ်ပိုစတိချအပေါင်းလျှပ်စစ်တက်ကနေဆဆွဲနိုင်ပြီးတော့အန်အဖအဆုံးတက်နိုင်ပါတယ်အွန်နဲ့နဂေတိချအနုတ်လျှပ်စစ်တက်မှအဆုံးတက်နိုင်တဲ့မြင်းကြောင်းတွေပါတဲ့ကဲပြည်စကြည့်ပါ the electric line of 4လျှပ်စစ်အားလန်ကြောင်းတွေက never intersect ဗဲတော့မှာဖြတ်မှာမရှိပါဘူးအဲ့တော့လျှပ်စစ်အားတွေကတကြောင်နဲ့ကြောင်ဆက်တော့ဖြတ်လို့မရပါဘူးအဲ့လိုဖြတ်လို့မရတဲ့အကြောင်းရင်းကဘာကြောင့်လဲဆိုတော့ဆိုတော့ကြည့်ရအောင် b core ဘာကြောင့်လဲဆိုတော့တဲ့ the electric field intensity လျှပ်စစ်စက်ကွင်းရဲ့ပြင်းအားတဲ့ at any point any point ဆိုတာဘယ်မှတ်မှာမဆိုအဲ့တော့ဘယ်မှတ်မှာမဆိုရှိနေတဲ့လျှပ်စစ်စက်ကွင်းရဲ့ပြင်းအားမှာတဲ့ can at only one direction ဦးတည်ချက်တစ်ခုပဲရှိပြီးတော့ only one electric line of force တဲ့လျှပ်စစ်အားလန်းကြောင်းကလည်းတစ်မျိုးတည်းရှိလိုပါတဲ့ဦးတည်ချက်ကလည်းတစ်ခုတည်းရှိ လေလျှက်စစ်အားလန်းကြောင်လည်းတခုလည်းရှိတယ်အဲ့ဒါဒီခံပတ်သူရသက်ပွားနဲ့အဲ့ဒီအမှတ်ကိုဖြတ်သွားနိုင်တဲ့အတွက်ကြောင့်ねဥတီချက်ကလည်းတခုတည်းလျှက်စစ်အားလန်းကြောင်လည်းတခုတည်းအဲ့ဒီအမှတ်ကိုဖြတ်ရမှာဖြစ်တဲ့အတွက်ကြောင့်တယောက်နဲ့တယောက်ဖြတ်မှမရှိပါဘူးတဲ့ဟုတ်ပြီနော်အဲ့တော့တမီးတို့နားလည်မယ်လို့ဆရာယုံကြည်ပါတယ်ကဲပြီးရင်အပေါ်မှာပြောထားပါတယ် Electric line of 4တွေက do not really exist တကယ်မရှိပါဘူးတဲ့ electric line of 4တွေက do not really exist တကယ်မရှိပါဘူး they are imaginary line သ so. ူတို့ကစိတ်ကူးရင်နဲ့ဆွဲတဲ့မြင်းခြောက်တွေပါတဲ့အဲ့တော့ electric line of 4တွေက do not really exist တကယ်မရှိပါဘူး they are imaginary line တဲ့သူတို့ကစိတ်ကူးရင်နဲ့ဆွဲထားတဲ့မြင်းခြောက်တွေပဲဖြစ်ပါတယ်တဲ့ဒါဆိုတအားတို့တမီးတို့နားလဲသဘောပေါက်မလို့ဆရာညွှန်ကြိပါတယ်ကဲဆရာတို့ဆက်သွားရအောင် ကဲ okay, electric line of 4 around a positive charge အပေါင်းလျှက်စစ်ဘေးမှာရှိတဲ့လျှက်စစ်အ electric line of 4ပုံလေးပါအဲ့ဒါကဒီပုံလေးပါဟောဒီမှာအလဲမှာအပေါင်းပါအဲ့တော့အပေါင်းဖြစ်တဲ့ဥရောအပေါင်းရဲ့လျှက်စစ်တက်ရဲ့သဘောတရားပါပါသည်ဆိုတော့တွန်းကန်အားဖြစ်တဲ့ကြောင်းလျှက်စစ်အားတွေစီအပြင်းကိုထွက်ပြရပါမယ်တတော်ဒီလေးကမြင်းနေကြတော့တတော်သတိလိုໃຊတာဆွဲလို့ရတယ်ဒါပေမဲ့အပြင်းကိုထွက်ပြရင်ရပါပြီ။ဘာသာဆိုအပေါင်းရဲ့သဘောတရားကတွန်းကန်အားဖြစ်တဲ့ကြောင်းအပြင်းကိုထုတ်ပါတယ် เออနောက်တစ်ခုကတော့ electric line of 4 around a negative charge အနှုတ်လျှပ်စစ်ဘေးပါရှိတယ် electric line of 4တွေပါအဲ့တော့သူကတော့ဒါကြီးอ่ะအနှုတ်လျှပ်စစ်တက်ပါသူ့ရဲ့ပတ်ပတ်လည်ဆိုတော့အနှုတ်ဆိုရဲသဘောတရားကဆွဲအားရှိတဲ့အတွက်ကြောင့်အတွင်းနယ်ကိုပြောင်းဝင်ပါတယ်အဲ့တော့အနှုတ်ဆိုရဲသဘောတရားကဆွဲအားရှိတဲ့အတွက်ကြောင့်အတွင်းနယ်ကိုပြောင်းဝင်ပါတယ် แกนอกทุกคู่บานอกทุกคู่ก็ electric line of four around two ally chart ไม่ตุนีတော့เคลียร์เสร็จได้2คู่ไม่ตุนีได้เคลียร์เสร็จได้2คู่เนี่ยอควาวีเนี่ยปုံเลยอ่ะเนาะดีปုံเลยบาไม่ตูวูตัวตะคู่อ่ะอนุคตัวคู่อ่ะอปาวไม่ตูวูบลูได้เฉยๆมาเคลียร์เสร็จอารีก็จ้ะรออนุคสีโอ้ตินี่แหละเพราะฉะนั้นเลยสออปาวก็อเปญกูต้วนและอนุคก็ซွဲอยู่ล่ะဖြစ်แล้วจ้ะอปาวก็ต้วนกันอโพวอ่ะอม่าก็ซွဲอยู่ปอนเนาะเอไอ้ปုံแบบนั้นเนี่ยญากองนี่อ่ะอนุคแบบกูป่ะเลยบา ဒါတော့သမီးတို့ကဒါသေးအလက်ထရစ် line of 40သည် 2n line charger ဒီပါမတူညီရဲနှစ်ခုပါ แกพี่นะทุกคนอ่ะจ้ะรอ Electric line of 4 around 2 light charger อ๋อตูญีเลียเสร็จอาร์นะคูป่ะแกตูญีเลียเสร็จอาร์นะคูอ่ะเราดีมาตะคู่อปองตะคู่อปองนี่ตะคู่ตูญีเนี่ยตัวจองอปองเนี่ยเลียเสร็จแต่ตะบอดเดียวดิด้วงแกอาศิษจองอเปญโหป่ะมั้ยอะแล้วดีแบบก็อปองอ่ะเลียเสร็จแต่เนี่ยแหละอเปญโหป่ะနေดิดีแบบก็อปองเลียเสร็จอ่ะริก็แหละอเปญโหป่ะနေดิพี่ติอย่างไหนเดียวด้วงแกหมู่นี่ชื่อนี่แหละไลท์ชาร์เจอร์ป่ะตูญีเนี่ยเลียเสร็จแต่ตัวป่ะ yeah တအားတို့တမိတို့ဆက်ပြီးတော့လေ့လာကြည့်ရအောင် electric line of 4 around a cat cat ဆိုတာကမြင်းကွေးမြင်းကွေးကြီးကမင်းတို့ဆရာတို့ပြောတယ်လေ electric line of 4အားတွေကဒီဘယ်လိုပြောရမလဲဆိုတော့ဆက်ကွင်းဆက်ကွင်းရဲ့ဥတီကြကိုထိအောင်ဆွဲပြီးတော့ဆရာတို့ကအဲ့ဒီ electric fee ရဲ့ direction ကိုပြတာဟမ်အဲ့ဒီပုံစံမျိုးအဲ့ဒါဆရာတို့ဒီမှာဒီပုံပါဒီမှာဆက်ကွင်းရှိရဆိုဆက်ကွင်းရဲ့ เก่าထိအောင်ဆွဲပြီးတော့သူ့ရဲ့ဥတ္တိယာကိုပြနေတာဒီမှာဥတ္တိယာကိုပြပြီးတဲ့အဲ့ဒီမြင်ကွေအဲ့ဒီမြင်ကွေကိုမလိုခေါ်လဲဆိုတော့ electric line of 4 around at cap လို့ခေါ်ပါတယ်ဟိုတအားသူ mit တို့ဒီအကြောင်းအရာတွေပတ်သက်ပြီးနားလည်မဲ့သဘောပေါက်မဲ့လို့ဆရာကတော့ထင်ပါတယ် ကဲဆက်သွားကြအောင်ဆရာတို့ lightning contactor အဲတော့ lightning contactor ကတော့နှစ်မျိုးရှိပါတယ်ဆရာတို့ mojo လွဲပါ mojo လွဲကိုကျတော့ဆရာတို့က definition ရယ်အပုတ်ရှိရယ်ဆိုပြီးတော့နှစ်ခုရှိပါတယ်ဆောက်ဝင်းမှာကျတော့ဆရာတို့ lightning contactor မီတဲ့အခါကျရင် तू က short node ရေးခိုင်းတာလားဒါမှမဟုတ်လို့ရှိရင် lightning contactor ကိုအတိပယ်လေးပဲပြောရုံပဲပြောပြခိုင်းတာလားဆိုတာကိုတော့တအားတို့တို့ကမေးခွန်းကိုသေချာနားလည်မှတော့ရလိမ့်မယ်အဲတော့ तू က short load လောက်ပဲလို့တို့ရှင်းလောက်ပဲ lightning contactor ဆိုတာဘာလဲလို့ဒီလိုသဘောတရားလောက်ပဲမေးတယ်ဆိုရင်တော့တအားတို့တို့ကအတို ချေပြီးတော့အဲတကယ်ပေါ့နော်သူက lightning connector ရဲ့အချောင်းကို short note ရေးခိုင်းတာမျိုးတွေ eight play လောက်ခိုင်းတာမျိုးတွေရှင်းလင်းပြခိုင်းတာတွေပါတယ်ဆိုရင်တော့တတော်သမီးတို့အရှိဖြစ်ရပါမယ်။အခုကတော့ဆရာကတော့ short note လေးပြီးထလာဖြစ်ပါတယ်။ကြည့် lightning connector ကြည့်ပါ။ lightning connector ဆိုတာက is a metal rod တဲ့။ lightning connector ဆိုတာက module လွဲပါ။ module လွဲဆိုတာကတဲ့ metal rod တတ်တူအချောင်းတစ်ချောင်းပါတဲ့။ you to be fit တဲ့သူ့ကိုအသေးအသုံးပြုပါတယ်တဲ့။ and outside wall of the building outside wall of the buildings are အဆောက်အဦရဲ့အပြင်ဘက်နံရံပေါ့နော်အဆောက်အဦရဲ့အပြင်ဘက်နံရံတွေမှာတဲ့သူကိုအသေးပစ္စည်းဖြစ်နေအထုပ်ပြူတယ်အထုပ်ပြူပြီးတော့ to prevent ကာကွယ်ဖို့ရအတွက်တုံးတယ်ဘလို့ကာကွယ်ရလဲ lightning discharge မိုးကြိုးပစ်ခြင်းမှာကာကွယ်ဖို့ရအတွက်တုံးတယ် even ဆိုတာတောင်မှအဲ့တော့မိုးကြိုးပစ်ချနေတာတောင်မှကာကွယ်ဖို့ရအတွက်အဆောက်အဦရဲ့အပြင်ဘက်မှာအသေးတက်ပြီးတုံးတယ် တပ်ထူချောင်းအဲ့ဒါကို lightning conductor လို့ခေါ်တယ်။အဲ့တော့ lightning conductor module လွယ် module လွယ်ဆိုတာက is a material တပ်ထူအချောင်းကြီးတစ်ချောင်းပါ to be faced အသေးပုံစံမျိုး၃နဲ့ outside wall of the building outside wall of the building ဆိုတာကအဆောက်အဦရဲ့အပြင်ဘက်နေရာတွေမှာဒါဆိုအဆောက်အဦရဲ့အပြင်ဘက်နေရာတွေမှာအသေးတက်ပြီးတော့၃နဲ့ to prevent ကကွယ်ဖို့ရာအတွက် lightning deities event lightning deities မိုးကြိုးပစ်နေ event ဆိုတာတောင်းမှာမိုးကြိုးပစ်နေတာတောင်းမှာအဆအ ው ့များရဲ့အပြင်ဘက်နေရာတွင်အသေးတက်ပြီးတော့တတုအချောင်းဖြစ်တဲ့ lightning conductor တွေကိုအတုံးချတယ် if figure ye lightning orca မိုးကြိုးပစ်နေတာကိုတွေ့နေရပင်မဲလို့ဟောအောက်မှာသူဆက်ပြောပါတယ် copper တော့ ကျင်းတီချောင်းကျင်းတီချောင်းက ਆ widely you ကြဲပြန့်စွာအသုံးပြုပါတယ် s lightning conductor မိုးကြိုးလွှဲအဖြစ်နဲ့အဲ့တော့မိုးကြိုးလွှဲအဖြစ်နဲ့တဲ့ကျင်းတီချောင်းကိုအသုံးချပါတယ်တဲ့အဲ့တော့မိုးကြိုးလွှဲအဖြစ်နဲ့ဆရာတို့ကျင်းတီချောင်းတွေကိုအသုံးချပါတယ်တဲ့ သို့ဖြင့်တအားတို့သမီးတို့မိုးကြိုးလွဲကြအောင်နားလည်မျိလိုထင်ပါတယ်မိုးကြိုးလွဲဆိုတာဘာလဲတက်ထုချောင်းတစ်ချောင်းဘာလို့ဖို့တုံးတာလဲအသေးတက်ပြီးတော့သုံးတယ်ဘမသုံးအသေးတက်ပြီးတော့သုံးတယ်အောက်ဆိုဝအပြင်ဘက်နေရာဒီမှာအသေးတက်ပြီးတော့သုံးတယ်ဘာလဲပေးတယ်အစားအုးတွေအပြင်ဘက်နေရာမှာအသေးတက်ပြီးတော့သုံးတယ်ဘာလို့ဖို့သုံးပါလဲ to prevent lightning discharge event ပြောကြည့်တာကမိုးကြိုးပစ်နေတာတောင်မှ lightning discharge မိုးကြိုးပစ်တာ even တောင်မှအဲ့တော့မိုးကြိုးပစ်နေတာတောင်မှကာကွယ်ဖို့ရတဲ့သုံးတယ် lightning arcar lightning arcar ဆိုတာမိုးကြိုးပစ်ရှင်ကိုတွေ့နေရတာတောင်မှသူ့ကိုကာကွယ်ဖို့ရတဲ့သုံးတယ်အဲ့တော့မိုးကြိုးလွှဲတွေကိုများသောအားဖြင့် copper rod တွေနဲ့အသုံးပြုတာများပါတယ်ဒါကြောင့်မလို့ copper rod ကျင်းညီချောင်းကိုတော့ are widely used များသောအားဖြင့်အသုံးပြုပါတယ် lightning conductor မိုးကြိုးလွှဲအဖြစ်နဲ့အသုံးပြုပါတယ်တဲ့ကဲဒါဆိုတအားတို့သမီးတို့ဆက်ကြည့်ပါ แกဒါဆိုအသ Thunder Cloud Thunder Cloud ဆိုတာက ಮೋ ဒိန်လျှက်စစ် ಮೋ ဒိန်လျှက်စစ်တဲ့ထဲမှာတဲ့ contain နဲ့ပါဝင်ပါတယ် negative particles particle တဲ့အနှုတ်လျှက်စစ်တဲ့တွေပါဝင်နေတဲ့ဒါဆိုရင် ಮೋ ဒိန်လျှက်စစ်တဲ့ထဲမှာအနှုတ်လျှက်စစ်တဲ့တွေရှိပါတယ်တဲ့အသ Thunder Cloud Thunder Cloud ဆိုတာက ಮೋ ဒိန်လျှက်စစ်အဲ့ဒီ ಮೋ ဒိန်လျှက်စစ်တဲ့ထဲမှာ contain ပါဝင်ပါတယ် negative feature particle negative ဖြစ်ဆိုတာကခြားတော့ a noun charge particle ဆိုတော့လျှက်စက်ဓာတ်တွေပါနေနေပါတယ်ဒါဆလို့ရှိရင် mode တိုင်းလျှက်စက်ဓာတ် theme အနုတ်လျှက်စက်ဓာတ်တွေပါဝင်နေတယ်ကဲပြီးရယ် coparor are you အဲ့တော့ coparor တွေကိုတော့ are you အသုံးပြပါတယ် lightning conductor မိုးကြိုးလွှဲဖြစ်နေအသုံးပြတယ် beacon ဘာကြောင့်လဲဆိုတော့ higher conductivity higher ဆိုတာကောင်းလို့ conductivity ဆိုတာလျှက်ကူးတဲ့ဓာတ်အဲ့တော့လျှက်ကူးတဲ့ဓာတ်အရင်းကောင်းတဲ့အတွက်ကြောင့်ခြေနီကြောင်တွေကိုမိုဂျိုလွယ်ဖြစ်နေအသုံးချပါတယ်ဒါဆိုခြေနီကြောင်တွေကိုမိုဂျိုလွယ်ဖြစ်နေအသုံးချတာဘာဖြစ်လို့အသုံးချရလဲလျှက်ကူးတဲ့ဓာတ်အရင်းကောင်းတဲ့အတွက်ကြောင့်ပါကဲဟုတ်ပါပြီကဲတော့တော်တော်တော်ပြုဆက်ကြည့်အောင်ကဲမိုဂျိုလွယ်နဲ့ဆိုင်တဲ့မေဂိုလေးတစ်ခုကြာကြောပါမယ် why ဘာကြောင့်လဲ it's a pointed contacting point နဲ့ contacting ဆိုတာခြုံနေသောအပိုင်းကိုပြောတာနော် pointed ဆိုတာညွနာ contacting ဆိုတာကကြတော့လျက်ကူးလာညွတ်လျက်ကူးလို့ပါသာပြန်ဘူးနော်ခြုံနေသောအပိုင်းဟုတ်ပြီအဲ့တော့ pointed contacting ခြုံနေတဲ့လျက်ကူးပိုင်းကြီးက very useful အရန်ကိုအသွောဝင်တဲ့ as a lightning conductor မိုးကြိုးလွှဲမှာအဲ့တော့မိုးကြိုးလွှဲမှာခြုံနေတဲ့အချောင်းလေးနဲ့ပြားတဲ့အချောင်းလေးဆိုတော့နှစ်ခုရှိတယ်အဲ့ဒီခြုံတဲ့အချောင်းကခေါင်းမိုးမှာထောင်းပြီးတော့ပြားတဲ့အချောင်းကိုသူကမြေကြီးမှာမြုပ်ကားတာဒါမိုးကြိုး တော်တော်တဘာဝကအဲ့ဒီခြုံနေတဲ့အချောင်းကဘလောက်တောင်အေးပါလဲတဲ့ဘာကြောင့်ဟွာအေးပါတာလဲလို့သူကနေတာဟွာိုင်းเนี่ยဘာကြောင့်เนี่ย is a pointed conducting เนี่ย pointed ဆိုတာကတော့ချုံနေသော contacting ဆိုတာလျက်ကူးတဲ့အချောင်းအဲ့တော့ချုံနေတဲ့လျက်ကူးတဲ့အချောင်းက very useful အရန်ကိုအသုံးဝင်တဲ့ as lightning contactor module လွှဲမှာတဲ့အဲ့တော့ module လွှဲမှာချုံနေတဲ့အပိုင်းကအသုံးဝင်တာဘာကြောင့်လဲတဲ့ကျွန်တော်တို့ဆရာတို့ဖြေပေးပါရစေအ pointed contacted pointed contacting ဆိုတာဒီချုံနေတဲ့အပိုင်းက it's a very useful အရန်ကိုအသုံးဝင်ပါတဲ့ as lightning <laughs> <laughs> contactor module အဖြစ်နဲ့အဲ့တော့ module အဖြစ်နဲ့ချုံနေတဲ့အပိုင်းကိုအသုံးချတယ်အဲ့ဒါ b ဘာကြောင်လဲဆိုတော့ charges are highly concentrated charges နေ့ရကျက်တွေက are highly အများဆုံး concentrated စုဝေးနိုင်တယ်အများဆုံးစုဝေးနိုင်တယ် highly ဆိုတာအများဆုံး concentrated စုဝေးနိုင်တယ် အဲ့တပ် pointed portion pointed portion ဆိုတာဒီခြုံတဲ့အပိုင်းပါ pointed ဆိုတာခြုံတာ portion ဆိုတာအပား all the object အရာဝတ္ထုအရာဝတ္ထုတွေရဲ့ခြုံထက်နေတဲ့အပိုင်းနေမှာဆရာတို့ကလျှက်စစ်တဲ့တရားအများဆုံးဆူဝေးနိုင်ပါတယ်ဒါကြောင့်မလို့ဆရာတို့ဝဲဥလက်တီတန်ချောင်းတန်ချောင်းရဲ့ထိပ်ကိုခြုံအောင်လှုပ်ထားရတာအဲ့လိုခြုံနေမှဆရာတို့ကဘာလို့လဲဆိုတော့သူ့နေရာမှာလျှက်စစ်တဲ့ကများမှာအဲ့ဒါကြောင့်မလို့ဆရာတို့ကဝဲဥလက်တွေဘာတွေကထိပ်တွေကအခြုံလှုပ်ထားတာပြီးရင်ထိပ်တွေအပြားလှုပ်ထားတာစတဲ့အပြည့်မခြုံခြုံအောင်ဆရာတို့ကဖန်တီးပြီးယူထားရတာအဲ့တော့သူကပြောချင်တာကဘာပြောတာလဲ ချချက်လျှက်စက်တွေက highly concentrate တယ်အများကြီးစုဝေးနိုင်တယ် at the pointed portion ခြုံနေတဲ့အပိုင်းမှာ all the object အရာဝတ္ထုတွေရဲ့ဒါဆိုအရာဝတ္ထုတွေရဲ့ခြုံနေတဲ့အပိုင်းဒီမှာဘာလို့လဲဆိုတော့အများကြီးစုဝေးနိုင်တယ်အဲ့အချိန်မှာ the charge concentration ချဆိုတာကလျှက်စက်တွေက concentration စုဝေးပါတယ် at the pointed end ခြုံနေတဲ့အစွန်းမှာစုဝေးတယ်စုဝေးပြီးတော့ it so less အញ្ញံကိုကြည့်တော့တယ် အစုဝေးလာလေရစစ်တပ်တွေကအရန်စုဝေးတာရည်များလာတော့အရန်ကြီးပြီအဲ့လိုအရန်ကြီးလာပြီဆိုလို့ရှိရင်တဲ့ the san notchard တချို့သောလျှက်စစ်တပ်တွေက lee out တဲ့ထွက်သွားတယ်တဲ့ into the air လေထဲကိုထွက်သွားတယ်အဲ့တော့ချက်တော့ဒီနိယာမစုဝေးတယ်စုဝေးပြီးတော့လျှက်စစ်တပ်တွေကတော့အရန်များလာတယ်တချို့လျှက်စစ်တပ်တွေကလေထဲကိုထွက်သွားတယ်အဲ့တော့အဲ့ဒီလေထဲကိုထွက်သွားတဲ့အရာတွေကနဲသွားတယ် လေထဲကိုထပ်ထွားရည်ရဲနေသွားတယ်။ဘာပြောလို့လဲဆိုတော့ဒီမှာစုတယ်၊စုနေတဲ့အကုန်လုံးကအပြင်ကိုထွက်မှာမဟုတ်ဘူး။သူ့တည်းကတချို့တော့ွက်တော့လောက်ကလေးကပဲထွက်သွားတယ်။အပြင်ဘက်ထွက်သွားတယ်။အဲဒါ did made အဲ့လိုပြုလုပ်ပြီးတော့ appointed တော့ခြုံတဲ့အပိုင်းက very useful အများဆုံးအသုံးဝင်တာ။အဲ့တော့အပြင်ဘက်ကောဆရာတို့ကလျှက်စစ်တက်တစ်ခုကိုတွားကြိုင်လိုက်တော့ဆွဲလိုက်တဲ့အချိန်မှာသတို့အဲ့လိုဆွဲလိုက်လို့သူကအကုန်လုံးကဆရာတို့ဆွဲမှာ။အခုကတော့သူကအဲ့လိုမဟုတ်ခြုံတဲ့အပိုင်းမှာစုနေတယ်၊စုနေရနေပြီးတော့အရန်များလိုက်တဲ့အချိန်မှာဘေးကို leak out ထွက်သွားတဲ့တောင်အဲ့ဒီကောင်လေးကအနေငယ်လောက်ပဲထွက်သွားတာ။အဲ့တော့ဆရာတို့အတွက်ဘာ မအန်ဒီရမဖြစ်စီတော့ဘူးအဲ့လိုမျိုးကြောင်းမလို့ခြုံတဲ့အပိုင်းကလိုက်နင်းကွန်ဒက်တာမှာအရန်ကိုအတုံးဝင်တာပါတဲ့ဟုတ်ပါပြီเนาะကဲဒါဆိုတအားတို့တမိတို့လိုက်နင်းကွန်ဒက်တာမှာခြုံတဲ့အပိုင်းဘာကြောင့်အတုံးဝင်တာလဲခြုံတဲ့အပိုင်းဘာကြောင့်အတုံးဝင်တာလဲဆိုတော့အဲ့တော့လျှပ်စစ်ဓာတ်တွေအများဆုံးစုဝေးနိုင်တယ်ပမာလေအဲ့ခြုံတဲ့အပိုင်းမှာအဲ့လိုစုဝေးလာတဲ့လျှပ်စစ်ဓာတ်တွေက သူဝိလာလေးစစ်တပ်တွေကတချို့အရင်များလာတဲ့အချိန်မှာတချို့သောလေးစစ်တပ်တွေကအပြင်ဘက်ကိုလေးတဲကိုထွက်သွားစေနိုင်တယ်။ဒါကြောင့်မလို့လိုက်တင်နေကွန်တက်တာမှာသရုပ်ချွတ်တဲ့အပိုင်းကအေးပါလာပါ။ဒါတောက်သူတို့နားလဲသဘောပေါက်မလို့ထင်ပါတယ်။ကဲနောက်မိကုန်လေးခုကြည့်ရအောင်။ why ဘာကြောင့်လဲ two reason အကြောင်းပြချက်နှစ်ခုပြောပြပါတဲ့ lightning conductor တဲ့မိုးကြိုးလွှဲတွေကိုတဲ့ made at of copper တဲ့ချင်းတီဂျောင်းနဲ့လုပ်ပါတယ် rather than iron တဲ့တန်ထက်သာရင်တဲ့အဲ့တော့ညီအစ်ကိုပြောကျင်တဲ့အတိပယ်ကမိုးကြိုးလွှဲတွေကိုတဲ့ဒီမိုးကြိုးလွှဲတွေကို copper แท้သာရင်ချင်းတီแท้သာရင် sorry တန်แท้သာရင်ချင်းတီကိုအသုံးပြုတာဘာကြောင့်လဲတဲ့ဟုတ်ပါလားအဲ့တော့ဆရာတို့ပြောမယ်ဆိုချင်းတီနဲ့တန်နဲ့မှာတန်ကဈေးပေါ်တယ် ဟုတ်တော့တန်ကဈေးပေါတယ်အဲ့တော့ဆရာဈေးပေါတဲ့တန်နဲ့မဟုတ်ဖယ်နဲ့ခြေနေလည်းလုံနေတာအဲ့ဒါ reason လေးပြောပြပါအဲ့တော့ reason ကိုကြောက်တော့တော်တော်သူကနှစ်ချက်ပြောပြရမယ်အဲ့ဟုတ်ပြီနော်ကဲဒါဆိုသူ့ရဲ့အဖြေလေးကိုဆရာကြည့်ကြည့်ရအောင် two reason အကြောင်းပြချက်နှစ်ခု lightning conductor မိုးကြိုးလွှဲတွေကို it's made of copper ခြေနေလည်းလုတ်တယ် rather than iron တန်ထက်စာရင်အဲ့တော့တန်ထက်စာရင်နဲ့ခြေဒီထပြုလို့ပို့ပြီးတော့လုတ်ကြတယ်ဘာကြောင့်လဲကဲဆရာကြည့်ရအောင် the conductivity of copper ချင so, so, ်네းနီရဲ့လျှက်လျက်ကူးတဲ့တတ္တိက is higher ပိုများပါတယ် that of iron တန်ထက်ပိုများတယ်အဲ့တော့ချင်းနီနဲ့တန်တဲ့ရှင်ချင်းနီရဲ့လျှက်ကူးတဲ့ပမာဏကတန်ထက်ပိုများတယ် that conductivity of copper ချင်းနီရဲ့လျှက်ကူးမှုတတ္တိက higher than များပါတယ် that of iron တန်ထက်များတယ်ဒါဆိုချင်းနီနဲ့တန်တဲ့ရှင်ချင်းနီကပိုများတယ်ဟောပြီးတော့ copper is long lasting metal copper က long lasting metal တာရှည်ခံတဲ့ပစ္စည်း why zin dwe a yo a easily ko roat by rat a yo tan ga do is easily lwe ku sa ko roat tan jee gait de ko roat by rat so tan jee gait de ko roat so di ma jee wo pyo da virus so tan ma tat de jee tan ma tat de jee so tan jee paw de lo pyo chin la hobi no a ra so lo tu a a chat na chat yit tha ba de patama chat che ka jee ni ya le ya ku mu tat ti ya tan tat po kaung de a jee ni la tan le shin jee ni ya po bi le ya le ya de ku de tat ti po kaung de da ja myo so la wire ju de ma jee ni ne lo tha myar de အမရာဝါယာကြိုးရဲ့ချင်းကြီးကိုအမြင့်တန်းလေးရုပ်ပြီးတော့ပို့လောက်ထတာများတယ်အဲ့တော့အဲ့အချိန်မှာဆရာတို့ကဒီကော့ပါဒီချင်းကြီးညာကျတော့ long lasting material တာရှေခံတယ်သူတို့အရာဝါဝါကြိုးလဲထားတယ်အနည်းဆုံးအလိုဆုံးခံရယ်7နှစ်ခံပဲ2နှစ်15နှစ်ခံပဲအဲ့တော့ဆရာတို့ငယ်တွေရလဲထားရဲ့ဝါကြိုးဆိုတော့အခုတော့မလဲရသေးတဲ့ချုပ်ကြိုးတွေတောင်ရှိကောင်းရှိနိုင်တယ်ဒါကြောင့်မို့သူက long lasting material တဲ့အရင်အချိန်ကြာကြီးခံတယ် တိုင်းပဲလို့တန်ကတော့ easily ကိုလို့တွေ့ပါရပ်တန်ကြီးတက်တာလွှဲတယ်ဒါကြောင့်မို့ဆိုတော့တန်တဲ့ပစ္စည်းတွေသိတုံးလေးတုံးတာမရှိတာတန်တွေမျိုးဆိုတော့ကဘာလို့ကလည်းဆိုစတီတုတ်ပြီးတော့မှဆိုတော့ပြန်တုံးလာညားတယ်တန်ကြီး깟ပါဆိုအဲဒါတန်မကန်လေးပါလေဆိုတော့ချုပ်တန်မကန်လေးပါလေဟွာလေစတီ꽽သွားတယ်အပေါ်မှာတုတ်ထားတဲ့စတီကအေးသေးမကောက်တဲ့ခါကျတော့စတီဘက်꽽သွားတယ်ဆိုတော့ဘာဖြစ်ပြီးလဲဆိုတော့အဲ့တန်တန်လိုက်သွားပြီ သွားအများသောအဖြစ်ဆိုတော့တန်ကားကြတော့ဈေးပေါတဲ့အတွက်ကြောင့်ဆရာတို့ဆရာတို့ရဲ့လူသုံးကောင်းပစ္စည်းအများစုကိုတန်နဲ့လောက်တာများတယ်ဒါပေမဲ့အဲ့တန်နဲ့လောက်ထားတဲ့အများစုကိုပါဆရာတို့အပေါကကြတော့တန်အတုပြန်တင်ပြရစတိတင်တယ်ဆိုတော့တန်တုပြန်တင်တာအဲ့ဒီသဘောတည်းအရအဲ့လိုမတင်ထားဘူးဆိုတော့အဲ့ပစ္စည်းကကြာလို့ရှိရင်တန်ကြီးကြိုက်သွားအဲ့ဒီသဘောတည်းရရှိရပါတော့။ဒါကြောင့်မလို့ဆရာတို့ကကဲဟုတ်ပါပြီကဲတော့ဆရာတို့ အဲ့တော့ eight plain lightning conductor ငိုချွေလွယ်အကြောင်းကိုရှင်းပြပါလို့မေးလို့ရှိရင်တအားတို့သမီးတို့ကအပိုက်လိုက်ဒီအပိုက်ကြီးအရှိကြီးကိုသွားရေးပြရပါမယ် eight plain lightning conductor ဒါဆိုတော့ဆရာရှင်းပြခဲ့တဲ့အပိုက်ပါကြည့်တစ်ခါလောက်ကြည့်ကြအောင် lightning conductor lightning conductor ဆိုလာက is a copper rod ချင်းဒီကြောင်တစ်ခုပါ fit to an outside wall အပြင်ဘက်နေရာမှာအတေတက်ပါတယ် fit to and outside wall အပြင်ဘက်နေရာမှာအထည်တက်ပါတယ် of the building အဆောက်အဦအဆောက်အဦရဲ့အပြင်ဘက်နေရာမှာအထည်တက်တယ် so that ဖြစ်စေရမယ် pointed and pointed ends ဆိုတာကခြုံနေတဲ့အပိုင်းခြုံနေတဲ့အပိုင်းက retire ရမယ် about the higher pass about ဆိုတာကအထက် higher pass အမြင့်ဆုံးအပိုင်း of the building အဆောက်အဦရဲ့အဆောက်အဦရဲ့အမြင့်ဆုံးအပိုင်းမှာခြုံနေတဲ့အပိုင်းကိုထားရမယ် be in the other အခြားတစ်ခုကတော့ is at at အဲ့ဆိုတော့ကထားရမယ်တက်ရောက်ရမယ် to the copper plate copper plate ဆိုတာကကျင်းနီပြားကြီးကျင်းနီပြားကြီးကိုတော့ blue ဆိုတာကဒီနေရာမှာလိစဆရာတို့ခုပြောမယ်နော် and the other and အချားအစုံကိုတော့ is an အစုံးမှာထားရမှာနော်ဒီနေရာမှာ and and ကြီးဖြစ်တယ်တွေ့လားဒါ이야 and and မဟုတ်တော့အစုံးသက်ကိုပြောတာနော်အစုံးသက်မှာထားရမှာဒီလိုအသေးပဲနော်အစုံးသက်မှာထားရမှာပြီး and and ဖြစ်ရမှာ ပြီးလို့ရှိရင် add it to a copper plate copper plate ဆိုတော့ဒီကျင်းည်ပြားကြီးကိုအစုံးသက်မှာထားရမှာအစုံးသက်မှာထားပြီးတော့ brush ဆိုတာမြုပ်ပေးရမယ် in the add ဆိုတာဒီကဘာထဲမှာမြုပ်ပေးရမယ်တဲ့အဲ့တော့ဆရာကအစုံးမှာအစုံးမှာရှိရဒီအပြားကြီးကိုကဘာထဲမှာမြုပ်ပေးရမယ်လို့ပြောတာအဲ့တော့သူပြောခြင်းတဲ့အသေးပဲက lightning collector ဆိုတာကကျင်းည်ကြောင့်လို့ပြောဖြစ်တယ် fit to and outside အပြင်ဘက်နေရာမှာထားတယ်အပြင်ဘက်နေရာမှာထားပြီးတော့ bed in အစာအုပ်အစာအုပ်တွေရဲ့အပြင်ဘက်နေရာမှာအသေးသဘောမျိုးထားတယ်ထားပြီးရ point e at point at answer ကဒီချွန်တဲ့အပိုင်းချွန်တဲ့အပိုင်းကိုတော့ retreat ထားရမယ် about the higher part of the bed in အစာအုပ်တွေရဲ့အမြင့်ဆုံးအပိုင်းမှာထားပြီးတော့ and other end အခြားအဆုံးကိုတော့ it and it and အဆုံးတက်မှာထားရမယ် to the copper plate အဲ့ဒီ copper plate ကြီးရဲ့ below ဆိုတာကမြုပ်ပေးရမယ် in the at កဗာထဲမှာကဗာထဲမှာမြုပ်ပေးရမယ် အဲ့တော့သူတို့ဒီအပြားကြီးပေါ့နော်ကော်ပါပလက်ပြားကြီးတို့ကြာဒါကဘာမြေထဲမှာမြုပ်ထားပြရမယ်တဲ့။แกပီရေဆက်ပြောတယ်။ When the charge cloud အဲ့ချိန်မှာ modelet layer စစ်တက်တွေက passes over the veden passes ဆိုတာဖြတ်သွားတယ် over the veden အစာဦးရဲ့နေရောင်တွေကိုဖြတ်သွားတဲ့ချိန်မှာ it include ပါဝင်လိမ့်မယ် opposite chart စမ်းကျင်ပဲလျှက်စက်တွေပါဝင်လိမ့်မယ် in the lightning collector lightning collector li မှာရှိနေတဲ့စမ်းကျင်ပဲလျှက်စက်တွေက induce လုပ်လိုက်တူတာညှို့လိုက်တယ်တဲ့အဲ့တော့ကျွန်တော်ပြောချင်တဲ့အတေးပဲက మోడेल လျှက်စက်တွေက మోడेल လျှက်စက်တွေကအမှเนาะ အမားတွေက mode line လျှက်စက်အဲ့ဒီ mode line လျှက်စက်တွေက pass over the bedin အစာဦးရဲ့အပေါကိုဖြတ်သွားတဲ့အချိန်မှာ is ၎င်း၎င်းဆိုလာကအဲ့ဒီ mode juice လွယ်ကိုပြောတာအဲ့ဒီ mode juice လွယ်ကြီးက inju မြို့လိုက်တယ် an opposite charge စန့်ကျင်ဘက်လျှက်စက်တွေကိုညို့တယ် in the lightning connector lightning connector ထဲမှာရှိတဲ့စန့်ကျင်ဘက်လျှက်စက်တွေကိုညို့တယ်ဒီနေရာမှာ id is ကကြာတော့အဲ့ဒီ mode line လျှက်စက်ကိုပြန်ညွှန်းလိုဖြစ်သွားမယ်အဲ့တော့ဆရာတစ်ခေါက်ပြန်မပြရပါမယ် kwane charge out mode line လျှက်စက်တွေက pass over the bedin အစာဦးရဲ့နေရာကိုဖြတ်သွားတဲ့အချိန်မှာ is အဲဒီ mode relay ဆက်တက်တွေက input ညှို့လိုက်ပါတယ် and opposite chart ဆန့်ကျင်ဘက် relay ဆက်တက်တွေကိုညှို့ပါတယ် in the lightning connector lightning connector ထဲမှာရှိနေတဲ့ဆန့်ကျင်ဘက် relay ဆက်တက်တွေကိုညှို့ပါတယ်ဒီချိန်မှာ when the chart relay ဆက်တက်တွေက Concentrated. Con a concentrated concentrated ဆိုတာကကြောင်စုဝေးတယ် at the pointed end pointed end ဆိုတာဒီချုံတဲ့အဆုံးမှာစုဝေးတယ်စုဝေးပြီးတော့ if leave off leave off ဆိုတာကထွက်ခွာတယ် gradually တဖြည်းဖြည်းချင်းထွက်ခွာတယ်ပြီးရင် neutral light ဓာတ်ပြယ်သွားတယ် the charge of the cloud ಮೋ ဒိန်လွှာစစ်တည်ထဲမှာဓာတ်ပြယ်သွားတယ်အဲ့တော့ ಮೋ ဒိန်လွှာစစ်တည်ထဲမှာဓာတ်ပြယ်ရင်ဓာတ်ပြယ်မယ်ဓာတ်ပြယ်ရင် it leave off gradually တဖြည်းဖြည်းချင်းသူကပျောက်ကွယ်သွားနိုင်တယ် အဲ့အချိန်မှာ that ဒါကြောင့် lightning discharge မိုးကြိုးပစ်ခြင်းအနေနဲ့ it's prevented ကာကွယ်ပေးနိုင်ပါတယ်တဲ့ discharge ဒီမိုးကြိုးပစ်ခြင်းအနေနဲ့ကာကွယ်ပေးနိုင်ပါတယ်တဲ့အဲဒါကြောင့်မလို့ even ဆိုတာကတောင်မှ if lightning occur lightning occurs ဆိုတာကမိုးကြိုးပစ်နေတာတောင်မှ the electric charge electric charge ဆိုတာကဒီမိုးတိမ်လျှပ်စစ်ဓာတ်တွေက ပစဖြတ်သွားနိုင်တဲ့ hamblessly andia king သွား to the ကဘာလေးကို through the lightning conductor module လွှဲရတယ်သိကဘာလေးကို andia king ဇာရွတ်ဖြတ်သွားနိုင်ပါတယ်တဲ့ဒါဆိုရင်တအားလို့တမီးတို့အော်ဒီချိန်မှာဆောက်အောက်လေးမှာကြောင်းကြာစီရနော် sorry ကဲဒါဆိုရင်ဆောက်ကြည့်အောင် the lightning အဲ့ మో โจပြစ်ချင်းက therefore ဒါကြောင့် don't stress don't stress လားကကြာတော့ထိတ်ခိုက်မှုမရှိဘူးเนาะ the babe တင်အဆအဝှို့ထိတ်ခိုက်မှုမရှိပါဘူးတဲ့အဲ့ဒါကသတို့တမီးတို့ဟိုပါဘောเนาะ మో โจလွဲကို eight plain lightning coordinator လို့မေးရင်အဲ့ဒီအဆကလည်းပြီးတော့ဆရာတို့ဒီထိအကုန်ရေးပြရပါမယ်ဟုတ်ဘူးเนาะဒါ वो မြန်မာလိုနားလည်သလိုပြန်လဲရေးပြလဲအဆင်ပြေပါပါ